အလုံးမမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါ Super Sunday မှာတော့ England Premier League ပွဲစဉ်တစ်ပွဲ FA Cup ပွဲစဉ်တစ်ပွဲအပါအဝင် Netherlands League လို့ခေါ်တဲ့ Dutch League မှာသူရဲ့ Netherlands ဖလားဘိုလူပွဲအပါအဝင်တခြားသောစိတ်ပင်စားစရာပွဲတွေကနေအဲ့ထဲမှာဒါ England Premier League ပွဲစဉ်ကိုပဲကြည့်မယ်ဆိုရင်ဒါ Newcastle အသင်းနဲ့ Leicester City ရဲ့ပွဲတကဝက်ဆန်နဲ့ဘန်လီအပါအဝင် Chelsea နဲ့ Crystal Palace တို့ရဲ့ပွဲရှိတယ်။ဒါပထမဆုံးအနေနဲ့ FA Cup ကိုကြည့်မယ်ဆိုရင် FA Cup ပြိုင်ပွဲမှာအမြင့်လိုလိုနောက်ပိုင်းနေ့တွေမှာဘိုလူပွဲတက်နေတဲ့ Thomas Tuchel ရဲ့ Chelsea အသင်းက Patrick Vieira ရဲ့ Crystal Palace နဲ့ကံရတယ်။အထူးသဖြင့်မနေ့က Liverpool ကဒါ Manchester City ကိုကျော်သွားပြီးဘိုလူပွဲမှာစောင့်နေပြီ။မီလာစနီယာရဲ့ကံမဲ့ဘိုလူပွဲအတွက် Liverpool ကရောက်ရှိနေတဲ့အချိန်မှာ Chelsea အသင်းကလည်း EFL ကတုန်းကရှုံးပွဲကိုမကြည့်ပွဲနှွှဲဖို့အတွက်ဘိုလူပွဲရောက်ဖို့လိုအပ်တယ်။ Chelsea အသင်းကဒီပွဲမတိုင်ခင်မှာ Chelsea အမျိုးသမီးအသင်းကအာစနယ်အမျိုးသမီးအသင်းကို London Derby မှာနိုင်လို့သူတို့အမျိုးသမီးအသင်းကလည်း FA Cup ဘိုလူပွဲတက်သွားတယ်။ Chelsea အမျိုးသမီးအသင်းကဘိုလူပွဲမှာ Manchester City အမျိုးသမီးအသင်းနဲ့ကံရမယ်။မဲလက်ရှိမှာအမျိုးသားအသင်းက Crystal Palace နဲ့ကံတဲ့အခါအဓိကကစားသမားတော်တော်များများပါတယ်။တိုက်စစ်ပိုင်းမှာ Kai Havertz ထားပြီးတော့အခုနောက်ပိုင်းချိန်မှန်နေတဲ့ Timo Werner နဲ့ Mason Mount တို့နှစ်ယောက်အပါအဝင်ခံစစ်မှာတော့Chris Jane တို့ Christensen နဲ့တစ်ခါက Rudiger ပါပြီးတရားကို Silva ကိုနားထားတယ်။ကွန်းလယ်မှာတော့ Kovacic ပါပေမဲ့ဒဏ်ရာသွားလို့ Ruben Loftus-Cheek နဲ့လဲခဲ့ရပြီးတော့ Jorginho နဲ့ထားခဲ့တယ်။ Crystal Palace မှာတော့ဒါအဓိကကစားသမား Ezreal, Zaha တို့တော်တော်များများလူဆုံးခဲ့တယ်။ Palace ကတံပြန် site ကိုဥတည်ပြီးတော့ကစားခဲ့ပေမဲ့ပထမပိုင်းမှာနှစ်ဖက်မှာပွဲကထူးထူးခြားခြားမဟုတ်ခဲ့ဘူး။ဒါပေမဲ့အချိန်ကြာလာတဲ့အခါဒုတိယပိုင်းရောက်တဲ့အခါမှာ Chelsea ကပွဲကိုအဆိုးမထားပြီးတော့မှစပြီးတော့အခွင့်အရေးရောက်တယ်။အထူးသဖြင့် Chelsea ဘက်ကပထမပိုင်းတုန်းကရသမျှ movement တွေတော်တော်လေးနှေးတယ်။အထူးသဖြင့် Timo Werner ရဲ့ run တွေကပထမပိုင်းမှာဘာမှအလုံးမဖြစ်ပေမဲ့ဒုတိယပိုင်းမှာပိုပြီးအလုံးဖြစ်လာတယ်။အိုက်ကစလို့ Chelsea ဥဆောင်ကိုရဖို့ဖြစ်သွားပြီးတော့စပြီးတော့ဥဆောင်ကိုRuben Loftus-Cheek ကသွင်းလိုက်တယ်။အိုက်ကိုကလည်းစပြီးတော့ပွဲက open game ဖြစ်တယ်။ Palace ကအဲ့ချိန်မှာတိုက်စစ်မှုတွေတောက်လျှောက်ထဲတယ်လီဆယ်တို့တစ်ဖက်က Van de Kie တို့ Jordan Ayew တို့ပါလာတယ်ဒါပေမဲ့ Chelsea ကပွဲကိုစိုးမိုးထိုင်မှာ55မိနစ်မှာပဲ Mason Mount ကဒုတိယကိုတွင်လို့ Chelsea အတွက် FA Cup ပြိုင်ပွဲရဲ့ဘောလုံးပွဲတက်ဖို့အခွင့်အရေးရသွားတယ် Palace နဲ့ဒီနေ့ပွဲမှာ Chelsea ကိုမရှင်းနိုင်လို့ Chelsea ကလည်းဒါဒုတိယပိုင်းမှာဒါ Mason Mount တို့နှစ်ဂိုးရပြီးအချိန်မှာ Lukaku တို့ Hakimi တို့ Conte တို့လူကစားမတွေဝင်လာတယ်ဒီနေရာမှာ Chelsea အသင်းကိုကြည့်တဲ့အခါမှာChelsea Palace ဟာတခြားအသင်းတွေနဲ့ဘလောက်ပဲကောင်းကောင်း Chelsea နဲ့ကစားတဲ့အခါမှာတော့အမြဲတမ်း struggle ဖြစ်တယ်။ Chelsea ကလည်းဒါ Crystal Palace ကိုငင်နိုင်လို့ပဲပြောမလား။တောက်လျှောက်ကိုအသာကြီးကစားတယ်။ဟိုအစောပိုင်းကာလဒီပြီးခဲ့တဲ့နှစ်သုံးနှစ်လောက်တုန်းကတော့ Stamford Bridge မှာသူတို့လာနိုင်ခဲ့ဘူးလေ။အဲ့တုန်းက Ryan Hodgson လက်ထက်မှာနိုင်ခဲ့ပေမဲ့အခုနောက်ပိုင်းမှာ Chelsea ကတောက်လျှောက်ကိုသူတို့ကြီးပဲနိုင်နေ။အဲ့နိုင်ပွဲကပဲ Chelsea တွဲ FA Cup ဘောလုံးပွဲကိုတက်သွားတယ်။ဘောလုံးပွဲမှာတော့ Chelsea က Liverpool နဲ့သူတို့ကမကြည်ပွဲပြန်ထွက်ပေ။Thomas Tuchel နဲ့ Jurgen Klopp တို့ရဲ့ German နှစ်ယောက်ရဲ့နောက်ထပ်ဘောလုံးပွဲဖြစ်တယ်။မနေ့ကတော့ Thomas Tuchel က Leicester City ကို final မှာရှုံးလို့ဒုတိယပဲရခဲ့လို့ဒီနေ့ EFL Cup မှာလည်းသူတို့ final မှာရှုံးထားတယ်ဆိုတော့ Tuchel အတွက် Wembley Queen ဘောလုံးပွဲနှစ်ပွဲဆက်ရှုံးထားမှုကိုအဆုံးသတ်ဖို့လိုအပ်တယ်လို့ Pep Guardiola ကနိုင်ခဲ့တဲ့ Jurgen Klopp ကလည်းစစ်စုနှစ်အတွင်းမှာ Liverpool ကိုပထမဆုံး FA Cup ဘောလုံးပွဲပို့ထားတယ်လို့2006နောက်ပိုင်းပထမဆုံးချန်ပီယံဖြစ်ဖို့တာဂက်ထားတယ်သူတို့နှစ်သိန်းရဲ့ပွဲကလာမယ့်မေလ14ရက်နေ့လန်ဒန်မြို့ကဝင်းဘလီကွင်းကြီးမှာကံပါဖြစ်ပြီးတော့တကယ့်ပွဲကြီးပွဲကောင်းကိုကြည့်ရအောင်မှာဖြစ်တယ်လို့ဂျာမန်နီးပြနှစ်ယောက်ရဲ့နောက်ထပ်အကျိတ်နယ်ရှိဗျူဟာကောင်းကောင်းနဲ့ပွဲကိုဆက်ပြီးကြည့်ရမယ်ဒါကပရီးမီးယားလိဘက်ကိုကြည့်ရင်နျူကာဆယ်ကဇက်တိုက်ကိုရလက်ကောင်းနေပြီးတော့မှအခုလက်စစ်စတီကိုပါထပ်နိုင်တယ်ဒီတစ်ပွဲမှာအဓိကသူရဲ့ကောင်းကတော့ကွင်းလက်ကစားမဘရူနိုဂွီမဲရက်စ်ပဲဖြစ်တယ်လီယွန်ကနေပြောင်းလာပြီးတဲ့အချိန်နျူကာဆယ်အသင်းမှာအစောပိုင်းတုန်းကအက်ဒီဟောင်းရဲ့နီးဗျူဟာကြောင့်ပဲလားအင်္ဂလန်ပြည်မှာအသားမကျတော့လို့လားမသိဘူးသူကတောက်လျှောက်မသုံးဘဲနဲ့အပိုင်းလေးတွေပဲတောက်လျှောက်သုံးတယ်ဒါပေမဲ့အခုနောက်ပိုင်းမှာနျူကာဆယ်ရဲ့ကွင်းလက်မှာအဓိကကစားမတယောက်ဖြစ်လာသလိုနျူကာဆယ်အသင်းတွက်အရေးပါသူဖြစ်တယ်ဒီနေ့ပွဲမှာလည်းဒါဘရူနိုဂွီမားရက်စ်ကဂျွန်ဂျူရှယ်ဘီနဲ့ဂျူလင်တန်ဝေါ်ဘရစ်ကောင်းတဲ့ကစားမတွေကိုသုံးနေနောက်တိုက်စစ်မှာတော့ဒါခရစ်ဖူရဲ့မီကွဲအမီရိုနဲ့ဟိုဘက်ကတော့အဲလစိန်မက်ဆီမန်ပါပြီးတော့လက်စတာစီတီကပါစကာဒက်ကာပဲပါတယ်အထူးဖြင့်ဂျေမီဗာဒီတိုင်ရပြီးတဲ့ချိန်မှာလက်စတာကဒက်ကာနဲ့ကလစ်ချီရဲ့နာချိုကိုအလဲကျထားတယ်အခုနောက်ပိုင်းမှာဂိုးပေါက်ပြန်တွေ့လာတဲ့လုကမန်ကိုပြန်သုံးပြီးတော့အယူစီပီရက်ကသူ့ရဲ့အသင်းဟောင်းနဲ့ပြန်ရင်ဆိုင်ရတယ်ဒါညူကာဆယ်နေနဲ့အမှန်တိုင်းပြောရင်ဥဆောင်ဂူဂူပေးလိုက်ရတယ်လုကမန်က19မိနစ်မှာဒီဂိုးစသွင်းပြီးပွဲကိုဥဆောင်ခဲ့ပေမဲ့
Newcastle ကမိနစ်30မှာပဲ Bruno Guimaraes ကတကူးပြန်ချီလို့ 1-1 ဖြစ်သွားတယ်ဒီလိုနဲ့ပွဲကအမှန်တိုင်းပြောရင် Leicester ကနောက်ပိုင်းမှာတော့ပိုပြီးတော့ threat လုပ်တဲ့အပိုင်းတွေတွေ့ရတယ်ဒါပေမဲ့လည်းအချိန်ကြာလာတဲ့အခါမှာဒီပွဲကိုအဖြေပြောင်းလိုက်ဖို့ဖြစ်လာသူကဒါလူစားမလာတဲ့ Joe Willock ရဲ့ဘေးတောင်မန်ကဆွဲပြီးပြလိုက်တဲ့အလုံးကနေကန်ဂျမာကောင်းတာလည်းပါတယ်ဗျအဲ့မှာ deflect ဖြစ်ပြီးတော့မှကွတ်တီပဲအသင့်ပါလာတဲ့ Bruno Guimaraes ကလှလပပခေါင်းတိုက်လိုက်တဲ့အတွက်2ဂိုးတကူနဲ့65မိနစ်မှာဖြစ်သွားတယ်အဲ့ဒါက Newcastle အတွက်ဒီနေ့ရတီမှာအင်ကွင်းနောက်ဆုံး5ပွဲဆက်တိုက်နိုင်ခဲ့တာဖြစ်တယ်ဒါဟာနောက်ဆုံး3နှစ်အတွင်းမှာအကောင်းဆုံးမှတ်တမ်းဖြစ်လို့Rafael Benitez နောက်ပိုင်းဒါအကောင်းဆုံးမှတ်တမ်းဖြစ်တယ်။အဲ့ဒီနိုင်ပွဲကပဲ Newcastle ကိုတန်းစင်းစုံကနေလွတ်ရာဖြစ်သွားပြီးတော့နောက်ရာသီ Premier League မှာတီချာပေါက်ဆက်ရှိဖို့ဖြစ်တယ်။ Bruno Guimaraes တော့ Newcastle အတွက်3ဂိုးထိထိတွင်နိုင်ခဲ့ပြီးတော့ဆောင်းရက်ဒီမှာခေါ်ယူနိုင်တဲ့အကောင်းဆုံးကစားသမားတစ်ယောက်ထဲကအဓိကကစားသမားဖြစ်ခြေစွမ်းပြလို့ Newcastle ကတော့အဖိုးတန်နိုင်ဂိုးနဲ့အတူနောက်ထပ်ရလက်ကောင်းလို့အချိန်အရ top 10နောက်ဝင်နိုင်မဲ့အခွင့်အရေးရှိလာတယ်။တခါလန်ဒန်ကဝက်ဆန်ကလည်း Europa League မှာ Lyon ကိုနိုင်ပြီးတော့ semi-final တက်ထားတဲ့အချိန်တန်းစင်းစုံက Burnley နဲ့ကန်ရတယ်။ Burnley ကသူတို့ရဲ့တက်တန်းရှည်ကြနီးပြဖြစ်တဲ့ရှုံတိုက်ကိုနီးပြကထောက်ထားပြီးတော့မှလက်ထောက်နီးပြနဲ့ပွဲထွက်လာတယ်။ဝက်ဆန်အနေနဲ့ဒီပွဲမှာခက်ခက်ခဲခဲကစားရတယ်။ခါလိုက်ကြရင်ဗျ Europa Conference League ပဲဖြစ်ဖြစ် Europa League ပဲဖြစ်ဖြစ်ဥမာပြင် Leicester City တို့လည်းဒီနေ့ပွဲမှာဘာကြောင့် struggle ဖြစ်လဲ။ဝက်ဆန်လည်းဆိုအဓိကပါလဲဆိုချန်ပီယံညမှာကန်ပြီးတဲ့ချိန် Sunday ကန်တဲ့အခါမှာအဲ့ Euro ကန်လာတဲ့အသင်းတော်များများအကုန် struggle ဖြစ်တယ်။ဒါမှတော့ Man City တို့ Liverpool တို့ Chelsea တို့လိုအသင်းကြီးတွေကလွဲရင် squad တောက်တဲ့အသင်းတွေကလွဲရင်ကျန်တဲ့အသင်းတွေကအကုန် struggle ဖြစ်တယ်။ဒါဟာ Leicester City နဲ့ပွဲမှာလည်းတွေ့ပြီးပြီ။ဒါ Newcastle နဲ့ပွဲမှာရောအခုဝက်ဆန်ဆိုရင် down shot struggle ဖြစ်တယ်။33မိနစ်မှာဘန်လီကဥဆောင်ဂိုးသွင်းတယ်ဒီယာဒီမမခေါ်ထားတဲ့ဝေါ်ခရော့စ်ကဂိုးသွင်းခဲ့ပြီးတော့မှအဒီဂျာနာမှာမတ်ဆွဲခိုးနေပယ်နတီကိုသာသွင်းနိုင်ခဲ့ရင် different game ဖြစ်သွားမှာဖြစ်ပေမဲ့ပထမပိုင်းမှာပထမပိုင်းပြီးကနေပြတော့ရတဲ့ပယ်နတီကိုမတ်ဆွဲခိုးနေမသွင်းနိုင်ခဲ့ပေနဲ့ဝက်ဆန်ဘက်က24မိနစ်ကြာမှာဆူရှက်ကတကူးပြန်ချီလို့ 1-1 ဖြစ်သွားတယ်အဲ့ဒီကူးကပဲနျူကာဆယ်အတွက်ပိုဆေးဖြစ်သွားလို့ Everton အတွက်လည်းပိုကန်ကောင်းသွားခဲ့ပြီးတော့ဘန်လီအတွက်အဖိုးတန်နိုင်ပွဲမရပဲနဲ့အဆုံးသတ်သွားတယ်ဒါကစကော့တလန်ရဲ့ Scottish semi final ဖလားပြိုင်ပွဲမှာ Celtic အသင်းကို Ranger က2ဂိုးတကူးနဲ့နိုင်တယ် Celtic ကအစိုးကြီးတဲ့ကတကူးသွင်းပြီးတော့ဥဆောင်နေပြီးမှ Ranger ကနောက်ကျချေပါကိုနဲ့တေးကြတယ်အချိန်ပိုမှာ Ranger ကနိုင်သွားတယ်အဲ့နဲ့သူတို့လည်းဘူလူဘက်တက်သွားတယ်တခါ La Liga ဘက်ကိုကြည့်ရင် Atletico Madrid ကလည်းဒါနောက်ကျဂိုးနဲ့မိနစ်65မှာ Thomas Lima ရဲ့ penalty နဲ့2ဂိုးတကူးနဲ့နိုင်ပြီးတော့ Athletic Club Bilbao ကတော့အင်ကွင်းမှာရှုံးသွားတယ်ဒါဂျာမန်ဘွန်ဒက်စ်လီကာဘက်မှာဘိုင်ယန်ကအာမီးနီးယားကို3ခုပြည့်နဲ့နိုင်တယ်ဒါပေမဲ့ကျွန်တော်တို့မန်ချက်စတာယူနိုက်တက်အသင်းကိုနီးပြဖို့လုပ်နေတဲ့အဲရစ်တန်ခါရဲ့IS ကဒက်ရှ်ဖလားပြိုင်ပွဲရဲ့ဘူလူပွဲမှာမဟာပြိုင်ပွဲ BSB ကိုရှုံးသွားတယ်။အဲ့ပွဲမှာဆို IS အသင်းကအသာစီးနဲ့ကစားနိုင်ခဲ့တယ်။တကယ်လည်းအခွင့်အရေးတွေရခဲ့တယ်။ BSB ကသူတို့ဒီလိပြိုင်ပွဲမှာလည်းအမှတ်ဖြတ်ထားတဲ့အချိန်မှာ IS ကဥဆောင်ကိုတွင်းနေပြီးတော့မှ VR ကြောင့်ပဲကန်ဆိုးပြီးတော့နှစ်ကိုပယ်ဖြတ်ခံရပြီးမှဒုတိယပိုင်းမှာ BSB ကနှစ်ကိုဆက်တွင်းလို့ဒက်ရှ်ဖလားကို10ချီမြောက်ရသွားတယ်။ဆို IS နီးပြအရစ်တဟာအတွက်တော့ဒါဖလားတလုံးအဆုံးသုံးသွားခဲ့ပြီးတော့လိပြိုင်ပွဲတစ်ခုပဲရှိတော့တယ်ဒါဒီတစ်ပတ်မှာကစားခဲ့တဲ့ဒါပွဲပေါ်စူပါဆန်ဒေးမှာကန်တဲ့ပွဲစဉ်အကြောင်းကိုတင်ဆက်ပေးတော့ပါဆိုတော့မေလ14ရက်နေ့မှာချယ်ဆီနဲ့လီဗာပူးလ်ရဲ့ FA Cup ဘောလုံးပွဲတခါအမျိုးသမီးမှာလည်းချယ်ဆီကမန်ချက်စတာစီးတီးနဲ့ဘောလုံးကမဖြစ်ပြီးတော့ဒါစိတ်ဝင်စားစရာစူပါဆန်ဒေးပွဲစဉ်အကြောင်းကိုတင်ဆက်ပေးတော့ပါအားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြင်း